ဆောက်ဆိုတာကတော့ကြည့်တဲ့အချိန်မှာပဲတပိရှဆိုတာမရှိပါဘူး။ရန်ရှားပါတယ်။ကိုယ့်အကူပဲဥက္ကဋ္ဌရှားလောရပါတယ်။အဲကြောင့်တိုင်းတာတစ်ခုထိကိုယ့်အကူကိုစူးစမ်းလုံမှန်းကြရပါတယ်။တမီးလေးရဲ့အကြောင်းစာအုပ်တွေပြန်မရရင်လေပါ။သူ့ယုံကြည်မှုသူ့ပြန်ရရင်တော်ပါပြီ။ကွန်ပျူတာကွန်ရဲ့အင်တာနက်မိုဘိုင်းဖုန်းစမတ်ဖုန်းနည်းပညာစီးကြောင်းတဲ့ကြပြားဆရာတွေဟာကြပြားစာအုပ်တုပ်ထွက်နိုင်မှုအနိုင်နိုင်ဖြစ်နေတဲ့ဒီကနေ့ခေတ်မှာစောင်းဝေနတ်မောက်ရဲ့ကြပြားစာအုပ်ဟာအခက်ခဲတွေကြားကထွက်လာခဲ့တာပါမြန်မာပြည်တွင်းမှာကြပြားတွေကိုလူကြိုက်နေလာတာမို့အခြားကြပြားဆရာတွေလိုပဲကိုဟောက်ကိုကိုပြီးစာအုပ်ထုတ်ရတာဟာကြပြားစာအုပ်ထုတ်ဝေတဲ့သူမရှိသလောက်ရှားလာပြီလို့သူကဆိုပါတယ်ကြပြားတွေကနေအမြင့်တစ်ခုရသွားရင်ခြေနဲ့ပေမဲ့ဈေးကွက်အရတော့50ရာခိုင်နှုန်းလောက်ရှုံးမှတေချာနေတယ်လို့လည်းဆိုပါတယ်ကြပြားဆရာတို့များများတော့ကြပြားဆရာတို့ထုတ်မယ်ဆိုရင်တော့ဒီနိုင်ငံမှာကတော့ကိုယ့်အကူထုတ်ကြတာများပါတယ်အဲ့လိုပါပဲဒီစာအုပ်ထုတ်ဖို့လေဦးစင်းကိုယ့်အကူပဲဖြစ်တယ်လို့ရုံးခံကြရတာပါပဲဟုတ်ကဲ့ဒီစပင်းဆန်နဲ့ပတ်သက်တဲ့အမြင်တစ်ခုကိုတို့ပေးချင်တာပါပဲအဲ့ဒါပြီးပြီဆိုတော့ဦးစင်းကဦးစင်းပေးချင်တယ်မရှိတို့ရှားသွားတယ်လို့ပဲဦးစင်းမြင်ပါတယ်ရုပ်ပိုင်းဆန်ကတော့ဒီစာအုပ်နဲ့ပတ်သက်ပြီးဘာမှမျောလင့်မထားပါဘူးသိကြပါတယ်ဦးစင်းကဒီစာအုပ်မှာအနည်းဆုံး50ရာခိုင်နှုန်းတော့ရှုံးမှာပါဟိုရောင်းဒီ market ဈေးကွက်အရာပေါ့နော်အဲ့တော့ရုပ်ပိုင်းဆန်ရရတော့မျောလင့်မထားပါဘူးအဲ့စိတ်ပိုင်းဆန်ရပါပဲအဲ့ဒါတို့ဦးစင်းပြခြင်းနဲ့ message ရပါစီလို့အဲ့ဒါတော့ဦးစင်းမျောလင့်ပါတယ်မိတ်ဆက်ပွဲကိုတက်လာတဲ့ကြပြားဆရာစောဝေကကြပြားစောက်တုပ်ထွက်လာတာကိုတိုင်းပြည်မှာသူရဲကောင်းတယောက်ပေါ်လာသလိုကြိုဆိုရမှာဖြစ်တယ်လို့ဆိုပါတယ်ကြပြားဟာဘာကြောင့်ဝဲလူအားကျသွားရတာလဲဗျာရည်တဲ့လူဗျာဆရာရေဗျာစောင်းတော့ထွက်လာရဲဆိုတာတိုင်းပြည်ကသူရဲကောင်းတယောက်ဂျူလူဂျူအားမဲ့လုပ်တစ်ခုပါတယ်ဘာဖြစ်လို့လဲဆိုရင်ဗျာဆရာဗျာဆိုတာအမှုပညာရဲ့အမြင့်အမှုကြီးဖြစ်ပေမဲ့ဒီဘက်ခေတ်ကာလမှာနိုင်ငံရေးကတိတ်ဖြစ်စားလာတဲ့အတွက်ဗျာအမှုပညာအင်တာမဝဲလူအားကျဆင်းခဲ့တယ်အဲ့လိုအချိန်မှာပဲခေတ်ကိုထင်ရတဲ့ဒီလိုကြပြစာအုပ်တွေထွက်လာတဲ့အတွက်ကြိုးစားရမှာပဲကျွန်တော်ကြိုးစားတဲ့အနေနဲ့လဲရောက်လာတယ်စောင်းဝေရဲ့ကြပြစာအုပ်ဟာနိုင်ငံရေးစံနဲ့ခေတ်ပေါ်ခေတ်ပြိုင်ကြပြပုံစံတွေနဲ့ကြပြ82ပုဒ်ကိုအင်္ဂလိပ်မြန်မာနှစ်ဘာသာနဲ့ဖော်ပြထားပါတယ်ကြပြဆရာဟာကိုယုံကြည်ရလုပ်နေတဲ့သူဖြစ်တာမို့ဘယ်တော့မှလော်ဘီမဖြစ်ဘူးလို့ဆိုလာသူကလင်းတန်ညီပါအခုတော့စဉ်းစားမိနေတာလေးတစ်ခုရှိရဲ့ဥမာလူပညာသမားကဗျာသမားကဘယ်တော့မှလော်ဘီဖြစ်မှာမဟုတ်ဘူးဘယ်ဘက်ကမဆိုဘောဒါပေမဲ့သူယုံကြည်တဲ့ဘက်ကို तू လုံရင်းနဲ့တခါတလေကြတော့ तू ဟာလော်ဘီဖြစ်ရင်လည်းဖြစ်သွားဒါပေမဲ့သူ့နေရာမှာ तू ရက်နေတာသူ့အလုပ်ကို तू လုပ်တာပဲဟိုကတော့အဲ့လိုပဲမြင်ပါတယ်